အားလုံးပဲမင်္ဂလာပါရှင်ချိုကူကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်စားမှလေးရတော့ငခုကြောချင်းစီပြန်ဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါဦးနော်အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီပူလာမယ်ဆိုရင်တော့ကျမတို့ငခုအရင်ကြော်ပါမယ်နော်ငခုကိုဒီတိုင်းအစိမ်းမချက်စားပဲနဲ့ကြော်ပြီးတော့ချင်းစီပြန်လေးချက်စားမှာပါနော်ငခုလေးတွေကိုအိုးထဲကိုထည့်ပါမယ်ရှင်အခုလေးတော့ကျွန်မစားအချိုမုံဆက်နွင်းလေးနေထားပါတယ်ရှင်ပြီးရင်တော့ကျွန်မတို့ကြော်ထားတဲ့ငါးတွေကိုပကံနဲ့ထည့်ပါမယ်ရှင်ပြီးသွားရင်တော့ကျွန်မကြိတ်ထားတဲ့ကြက်သွန်ဖြူကြက်သွန်လေးထည့်ပါတယ်ရှင်စနွင်းလေးထည့်ပါမယ်နော်ပြီးရင်တော့ကြက်သွန်ကိုနည်းနည်းလေးရဲလာတဲ့အထိမွေပေးရပါမယ်ရှင်ဒီတစ်ခါတော့စီပြန်လေးချက်မှာပါနော်ပြီးရင်တော့ကျွန်မငရုတ်သီးအစိမ်းမှုတ်ထည့်ပါတယ်ရှင်ပြီးရင်တော့စီကိုကြက်နေအောင်ချက်ပေးရပါမယ်ရှင်ပြီးသွားရင်တော့အရသာအတွက်ငပြရေးထည့်ပါမယ်ချိုမှုတ်ထည့်ပါမယ်ရှင်ပြီးသွားရင်တော့ကြာကြာလေးစီတက်ပေးမယ်ပေါ့နော်ပြီးရင်တော့စောစောကကျွန်မကြော်ထားတဲ့ငါးတွေထည့်ပါတယ်ရှင်ပြီးရင်တော့ငရုတ်သီးလေးနဲ့သမအောင်မှွေပေးရပါမယ်ရှင်ပြီးသွားရင်တော့ကျွန်မကြက်သွန်ကြိတ်ထားတဲ့အရည်လေးတွေထည့်ပါတယ်ရှင်ပြီးရင်တော့ကျွန်မမကြီးရထည့်ပါမယ်ရှင်ပြီးရင်တော့တေချာလေးမှွေပြီးတော့တည်ထားပေးပါမယ်ရှင်ပြီးရင်တော့မဆလာအုပ်ပါမယ်ရှင်ဒီဟင်းလေးရတယ်ထမင်းစားလို့မိတ်နေပေါ့နော်တငယ်ချင်းတို့လည်းချက်စားကြည့်ကြပါရှင်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမွန်နဲ့ထမင်းစားလို့လည်းမိတ်နေငခုကြောချင်းစီပြန်ဟင်းလေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုကျင်နေဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်